ဒီနေ့မှာတော့ထုတ်လေးရောက်လာပါတယ် introduction နေနဲ့သူ့ရဲ့ specification တွေကတော့အသေးစိတ်တော့မပြောပါဘူးကြည့်ရင်တော့ဒီမှာကြည့်လို့ရပါတယ်ဟို review တွေတော်တော်များတဲ့ခါကျတော့ဘာမှတူပြောနေကြမလို့ပါဘူးကျွန်တော်တို့ရဲ့အကိုကြီး Hero ဆိုင်ကနေကျွန်တော်မှာပေးထားတာဖြစ်ပါတယ်ကျွန်တော်ဒီနေ့ကို iPhone 50 Pro Max 256GB neutral titanium ကို unboxing ဖောက်မှာဖြစ်ပါတယ်ကဲစလိုက်အောင် phone case လေးဒါလေးကိုအရင်စဖောက်မင်းသားတော့နောက်ဆုံးပါဒါလေးကတစ်ခုက charger လေးပါဖုန်းလဲ charging သွင်းလို့ရတယ်နိုင်လဲ charging သွင်းလို့ရတယ်နောက်မှာ AirPod လေးလဲ charging သွင်းလို့ရပါတယ်ဒါတော့40 Pro Max ဟာဆွဲရတော့ကောင်းလိုက်လားနောက်ဆုံးဝင်လာရေးWow တော်တော်ပို့တာပဲသူရဲ့ frame ရတော့လုံးဝ share လန်းတယ်ကျွန်တော် review ကြည့်တဲ့အခါမှာ तू က titanium ဖြစ်တဲ့အတွက်ပေါ့တယ်လို့ပြောတယ်ကျွန်တော် weight ကိုတော့အသေးချာမှတ်ထားခဲ့ဘူးဒီ40 Pro Max ထက်တော့လုံးဝပေါ့တယ်သူ့ရဲ့ frame ကလည်းလုံးဝ touching လုံးဝမတူတော့ဘူးဒီအားကြတော့နည်းနည်း sharp ဖြစ်တယ်လို့ခံစားရတယ်ပေါ့နော် Okay မြန်မာ country မှာတော့မြန်မာနိုင်ငံတော့မထားဘူးစိတ်ချမြန်မာနိုင်ငံတော့မထားဘူးဘာလို့လဲဆိုတော့သူ့ရဲ့ application ထဲမှာ apps တွေတော်တော်များများကမြန်မာနိုင်ငံမှာမရှိသေးပါဘူးဆိုတော့ကျတော့ဒါ language လား country region မှာတော့ကျွန်တော်ကတော့ US ကိုထားလေးရှိတယ်ပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်တို့ country ကမြန်မာနိုင်ငံမှာထားလို့တော့ရတယ်ဒါပေမဲ့မြန်မာနိုင်ငံမှာထားရင်တော့ကျွန်တော် App Store မှာကိုလိုချင်တဲ့ apps တွေကို download ဆွဲမဲ့ခါမှာတော်တော်လေးပြဿနာဖြစ်တယ်မရှိတာတွေတော်တော်များသေးတယ်ပေါ့နော်ဆိုတဲ့အခါကျတော့ location ကိုကျွန်တော်တို့ US မှာတခါတည်းချင်းရမှာဖြစ်ပါတယ် United States appearance မှာ default medium appearance ရှိတယ် default ပဲထားမယ်ဒီလိုသွားပြီးတော့မှတခါတည်း continue လုပ်မယ်ဒီမှာကျွန်တော်ရဲ့ data တွေကိုအားလုံးသူ့စီကိုလှမ်းပို့မှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ဒီထဲမှာရှိတဲ့ data တွေမှန်သမျှတခါတည်းအားလုံးကူးသွားမှာဖြစ်ပါတယ်โอเคဒီနေ့ကတော့ဒီလောက်ပါပဲအားလုံးကျေးဇူးတင်ပါတယ် Good night see you